AI နိပညာရဲ့တို့တက်လာမှုကကြောက်ကမန်းလေးလေးပါပဲဘာလို့လဲဆိုတော့ဓာတ်ပုံတွေကိုပဲကိုကြိုက်သလိုပြောင်းရတာတွေမဟုတ်ဘဲနဲ့ဗီဒီယိုတွေကိုလည်းကိုကြိုက်သလိုပြောင်းလို့ရပါတယ်ဒီနေ့ဗီဒီယိုမှာကိုကြိုက်တဲ့ဗီဒီယိုတွေကိုကာတွင်းဗီဒီယိုပုံစံပြောင်းပြသွားမှာပါဒီလိုပြောင်းနိုင်ဖို့အတွက်နံပါတ်၁ကိုပိုင်ဗီဒီယိုဒါမှမဟုတ်ဗီဒီယိုတစ်ခုခုရှေ့ရမယ်နံပါတ်၂ကျွန်တော်ကူးပြတဲ
ပေါ့နော်ဒါလေးကိုဝင်လိုက်ပါအဲ့ဒီမှာဆိုရင်ကျွန်တော်တို့အနေနဲ့ဒီမှာ try runway for free ဆိုတာကိုနှိပ်ပြီးတော့ဝင်ရမှာဖြစ်ပါတယ်ဒါဆိုရင် try runway for free ကိုနှိပ်လိုက်ပါဒီလိုမျိုးရောက်သွားပြီဆိုရင်တော့ကျွန်တော်တို့အနေနဲ့ account ဖောက်ပေးရမှာဖြစ်ပါတယ်အဲ့ဒီမှာလွယ်ဆုံးနည်းကတော့ sign up with google ဆိုတာကိုနှိပ်ပြီးတော့ google account နဲ့ဝင်ပေးတာဖြစ်ပါတယ် sign up with google ကိုနှိပ်လိုက်ပါပြီးတော့မိတ်ဆွေတို့ရဲ့မှာ google account တစ်ကောင်ကိုဝင်လိုက်ပါဒီလိုနှိပ်ပြီးသွားပြီဆိုရင်တော့ဒီရောက်မှာကျွန်တော်ဒီရောက်က skip ဆိုတာလေးကိုနှိပ်ပေးပါတို့တွေကဒီ website ကိုကျွန်တော် free သုံးမှာဖြစ်ပါတယ် free သုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့က second အများကြီးတော့လုပ်လို့ရမှာမဟုတ်ပါဘူးစကန်နည်းနည်းလေးပဲလုပ်လို့ရမှာပါကျွန်တော်တို့အနေနဲ့ဒီလိုမျိုးကောင်းဖောက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အစပြီးတော့ဗီဒီယိုကိုပြောင်းတော့မှာဖြစ်ပါတယ်ဘယ်နံပါတ်ရင်သုံးသွားပြောင်းရမလဲဆိုရင်တော့ကျွန်တော်အလွယ်ဆုံးကတော့ဒီအောက်မှာဒီ try gen 1 video to video generation ဆိုတာလေးကိုနှိပ်လိုက်ရရတယ်ပေါ့နော်အဲ့လေးကိုနှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီမှာ draft video file ပေါ့နော်ဒါလေးကိုနှိပ်ပြီးတော့ video တင်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လုပ်ချင်တဲ့ video file တစ်ခုကိုဒါမိတ်ဆွေတို့ upload တင်ပေးလိုက်ပါ download နှိပ်ပေးလိုက်ပါဒါဆိုရင်ခဏတော့ဆောင်ပေးလိုက်ပါဒါလေးပြည့်သွားပြီဆိုရင်တော့ video တင်တာရသွားပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ video တစ်ခုကျွန်တော်တို့ဒါ upload တင်ပြီးသွားပြီဖြစ်ပါတယ်ကျွန်တော်ဘယ်လိုလုပ်ပြမလဲဆိုရင်ကျွန်တော်အနေနဲ့ဒီအောက်မှာသူက preset တွေကျွန်တော်ရွေးလို့ရတယ်ကိုပြောင်းချင်တဲ့ပုံစံကိုအဲ့မှာ image ကိုထည့်ပြီးတော့လဲအဲ့ဒီ image အတိုင်းပြောင်းလို့ရတယ်နောက်တစ်ခုက preset အနေနဲ့ပေးထားတာတစ်ခုရှိတယ်အဲ့ဒါတော့ဒီထဲမှာရှိတဲ့ဒီ cartoon ပုံလေးတွေဥပမာဒါလေးကိုနှိပ်လိုက်မယ်ဆိုရင်ဒီအတိုင်းလေးပြောင်းပေးသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ prompt ကိုရေးတာပါကိုကြိုက်တဲ့ပုံနော်ဒီပုံစံပြောင်းတဲ့ဟာကိုကိုက detail ကြပါနော်ဒါထည့်ပြီးရေးပေးရမှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ကတော့အရင်ဆုံးကျွန်တော်က image ကိုလုပ်မှာဖြစ်ပါတယ် image မှာကျွန်တော်ကကိုပြောင်းကျင်တဲ့ပုံစံရဲ့မှာဓာတ်ပုံကိုကျွန်တော်စကတဲ့က internet ကနေရှာပြီး download ဆွဲထားလိုက်မှာဖြစ်ပါတယ်ဒါကကျွန်တော်အလွယ်ဆုံးနည်းပေါ့နော်အဲ့ဒါဆိုတော့ကျွန်တော်အရင်ဆုံးကိုကဓာတ်လုံဆွဲထားပြီးသားဓာတ်ပုံတစ်ပုံရှိမယ်ကျွန်တော်ပြောင်းကျင်တဲ့ဓာတ်ပုံကဥမာကျွန်တော်ရုပ်ထုပုံစံလေးကျွန်တော်ပြောင်းကျင်တာဖြစ်ပါတယ်အဲ့ဒါဆိုတော့ကျွန်တော်ရုပ်ထုပုံလေးကိုကျွန်တော်က upload တင်လိုက်မှာဖြစ်ပါတယ်ဒီမှာ upload ကိုနှိပ်လိုက်အဲ့ဒီမှာကျွန်တော်စကတဲ့ download ဆွဲထားတယ်ဒီမှာရုပ်ထုပုံလေးရှိရပေါ့နော်ဒီရုပ်ထုပုံလေးကိုနှိပ်လိုက်ပြီးဒါတင်လိုက်မယ်အဲ့ဆိုတော့ဒီဓာတ်ပုံလေးကကျွန်တော်တို့ကိုပြောင်းကျင်တဲ့ပုံစံဓာတ်ပုံလေးဖြစ်ပါတယ်ဒါလေးကကျွန်တော်ဒီမှာတရားခိုင်နှုန်း upload ဒီ 100% ဆိုပြီးတော့ဖြစ်သွားပြီအဲ့ဆိုခဏတော့စောင့်ပေးလိုက်ရင်ရတယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်ဒီမှာဓာတ်ပုံလေးပေါ့နော်ကျွန်တော်ဒီမှာတင်ပြီးသွားပြီဖြစ်ပါတယ်အဲ့ဆိုကျွန်တော်ဒီ image ကိုကျွန်တော်ကရွေးပြီးတော့အဲ့ဒီဓာတ်ပုံလေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါအဲ့ဒီအောက်မှာကျွန်တော်အရေးကြီးတာတစ်ခုရှိတယ်အဲ့ဒါကကျွန်တော်တို့ဒီအောက်မှာ setting ပေါ့နော်ဒီအောက်မှာကျွန်တော် setting ဆိုတာဖြစ်ပါတယ် advance ကိုတစ်ချက်နှစ်ချလိုက်ပါနှိပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်ဒီမှာ structural consistency ဆိုတာရှိပါတယ်အဲ့ဒါကဘာပြောရလဲဆိုကျွန်တော်တကယ်လို့တော့ကျွန်တော်ကမြင့်ချလိုက်မယ်ဆိုရင် video တွေက background နေလူပုံစံတွေကနည်းနည်းလေးပဲပါတော့မှာပေါ့တကယ်လို့အကုန်လုံးကိုကျွန်တော်ထည့်လိုက်မယ်ဆိုရင် video တွေက background နေရှိရလူတွေကရှိရလူပုံတွေနည်းနည်းလေးမှတောင်ပါတော့မှာမဟုတ်တော့ပေါ့နော်အဲ့ဆိုကျွန်တော်လူပုံလည်းမြင်သိချင်တာဖြစ်တဲ့အတွက်ကျွန်တော်ဒါကိုနည်းနည်း short ထားလိုက်မှာဖြစ်ပါတယ်ဘာဖြစ်ကြတော့ဒီအောက်ကဟာဒီဒါက style weight ပါ style weight ကိုကျွန်တော်တော့မြင့်ထားမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီကိုပြောင်းကျင်တဲ့ style ကိုကျွန်တော်တို့ကဒီပြည့်ပြည့်စုံစုံပေါ်စေချင်တာဖြစ်ပါတယ်အဲ့မှာ frame consistency ဆိုတာရှိရဲဒါတော့ one ပဲထားလိုက်ပါရပါတယ်ဒါပြင်ကျွန်တော်တို့အနေနဲ့ဒီအောက်မှာ preview style ဆိုတာရှိပါတယ် preview style ကိုကျွန်တော်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီအပေါ်လေးမှာကျွန်တော်ဒီမှာပေါ့နော်ဒီတပ်ဒီ video လေးရဲ့ဘေးလေးမှာကျွန်တော်ဒီလိုမျိုးလေးဖြစ်နေပြီအဲ့ဒါလေးအောက်မှာအများကြီးပဲပေါ့နော်ကျွန်တော်တို့ခုဆိုရင်ကျွန်တော်ဗီဒီယိုဒီကျွန်တော်ခုဒီလိုမျိုးလေးဖြစ်သွားတယ်အစဒီဗီဒီယိုကနေပြီးတော့ဒီခုဒီဘက်ဗီဒီယိုဒီလိုပုံစံဖြစ်သွားပြီဖြစ်ပါတယ်ကိုကြိုက်တဲ့ frame ပေါ့နော်ကိုကြိုက်တဲ့ frame မင်းတို့အကောင်းဆုံး frame ဖြစ်တယ်ဆိုတဲ့ဟာကိုမင်းတို့ရွေးလိုက်ပါအဲ့ဒီမှာကျွန်တော်ကြိုက်ပြီဆိုရင်တော့ကျွန်တော် generate ကိုနှိပ်ချလိုက် generate video နှိပ်ချလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒီမှာဗီဒီယိုလေးတစ်ပုဒ်ရရပြီဖြစ်ပါတယ်ဒါလေးကိုကျွန်တော်တစ်ချက်လောက် play ကြည့်လိုက်ပါဒါတော့ကျွန်တော်ကိုယ့်ရဲ့မှာဗီဒီယိုကိုကိုလိုချင်တဲ့ style အတိုင်းရလာတော့မှာဖြစ်ပါတယ်တကယ်လို့ဒီဗီဒီယိုလေးကို download ဆွဲခြင်းနဲ့ဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီ take ကလေးမှာရှိတဲ့ဒါ download button လေးရှိပါတယ်ဒါလေးကိုနှိပ်ချလိုက်ပါဒါဆိုရင်ခဏနေရင် download ဆွဲတော့မှာဖြစ်ပါတယ်ဒီမှာဆိုကျွန်တော်ဒါ download ဆွဲနေပါပြီ okay တကယ်လို့ဒါကျွန်တော်ဓာတ်ပုံကိုပြန်ပြီးတော့ပေါ့နော်ကျွန်တော်ဒါယူထားတဲ့ style ကိုပြောင်းနေတယ်ဓာတ်ပုံတခြားဓာတ်ပုံပြောင်းနေတယ်ဆိုရင်တော့ကျွန်တော်ဒီမှာရှိတဲ့အမိုက်ပုံးလေးကိုနှိပ်ချလိုက်ပါနေပြီးတော့နောက်တဲ့ဓာတ်ပုံတစ်ပုံကိုဒါ upload တင်လို့ရရပြီဖြစ်ပါတယ်ဒါကတော့ကျွန်တော်ကဒီဓာတ်ပုံကိုကျွန်တော်တို့ဒါ upload တင်ပြီးတော့ကိုကြိုက်တယ်လို့ video ကိုပြောင်းတာဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့ကဓာတ်ပုံနေမလုပ်ချင်ဘူးသူ့မှာပေးထားတဲ့ preset တွေပဲသုံးနေတယ်ဆိုရင်တော့ဒီ backup preset ဆိုတာလေးနှိပ်လိုက်နှိပ်ပြီးတော့သူ့မှာပါတဲ့ preset အတိုင်းမိတ်ဆွေတို့အသုံးပြုလို့ရပါတယ်ဒါတော့သူ့မှာပါတဲ့ဟာလေးတွေပဲသုံးလို့ရတာမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ခုနကတော့ဓာတ်ပုံဆိုတော့ကိုကြိုက်တဲ့ဓာတ်ပုံကိုထည့်ပြီးတော့ style ကိုပြောင်းလို့ရတာပေါ့နော်နောက်တစ်ခုကတော့ print ထည့်ပြီးတော့ကျွန်တော်တို့က
ထည့်ထည့်လို့ရပါတယ်။ဘယင်ပုံတွေပါညာရေဆိုလဲဒီမှာ key တို့ပါတော့ကျွန်တော်ရေးပြီးတော့အသေးစိတ်အကြာကျွန်တော်ရေးလိုက်ပေါ့နော် preview style ကိုနှိပ်ကြည့်လိုက်မယ်ဆိုရင်လေကျွန်တော်တို့ပါလာမှာဖြစ်ပါတယ်။တကယ်လို့မေးစုတို့က print ကိုတခြားလေးရေးတတ်တယ်ဆိုရင်တော့ print ကနေသွားထုတ်လို့ရတယ်ပေါ့နော်။နောက်တစ်ခုကတော့ကျွန်တော်တို့အနေနဲ့ဒီအောက်မှာ test to image ဆိုတာဟာလည်းရှိရပေါ့နော် test to image ဆိုတာလေးနှိပ်လိုက်။နှိပ်ပြီးတော့ကိုကြိုက်သလိုဒါ print တစ်ခုရေးလိုက်ပါ။ကျွန်တော်အခုဒါ print လေးတစ်ခုကိုကျွန်တော်ကရေးထားပါတယ်။အဲ့ print လေးကိုကျွန်တော် generate နှိပ်ချလိုက်ပါမယ်။အဲ့ဒါဆိုရင်တော့ကျွန်တော်ဒီလိုမျိုးဓာတ်ပုံလေးရလာပြီဖြစ်ပါတယ်။အဲ့ဓာတ်ပုံလေးကိုကြိုက်တယ်ဆိုရင်ကျွန်တော်ဒါကိုတစ်ချက်နှိပ်လိုက်။နှိပ်ပြီးတော့ကျွန်တော်ဒီနယ် set to asset ဆိုတာလေးကိုနှိပ်လိုက်ပါ။ set to asset ဆိုတာလေးကိုနှိပ်လိုက်ခဏလေးတော့စောင့်ပေးလိုက်ပါတော့။ဒါဆိုရင်တော့ကျွန်တော် asset ကိုရောက်သွားပြီဖြစ်ပါတယ်။ဒါဆိုရင်တစ်ချက်ထွက်လိုက်မယ်။ထွက်ပြီးတော့ကျွန်တော်ဒီနယ်ခုနတုန်းကကျွန်တော်ဒီ chain 1ကိုပြန်သွားလိုက်မယ်။သွားပြီးတော့ကျွန်တော်ခုနတုန်းကကျွန်တော် try ခဲ့တယ်ကျွန်တော်ဓာတ် view ဓာတ်ပုံရှိရပါတော့။အဲ့ view လေးကိုနှိပ်ပြီးတော့ကျွန်တော်ဒီနယ်ခုပြောင်းမယ်ပါတော့။ဒီမှာ image ဆိုတဲ့အောက်တက်အောင်မှာကျွန်တော်တို့ခုနတုန်းက asset ကိုထည့်လိုက်တာဖြစ်တဲ့အတွက်ခုနဓာတ်ပုံလေးကဒီအောက်မှာပေါ်လာပြီပဲဖြစ်ပါတယ်။အဲ့ကြတော့ကျွန်တော်ကဒီ upload လုပ်နေစရာမလိုတော့ဘူး။ internet ကနေတက်တက် download သွားဆွဲနေစရာမလိုတော့ဘူး။ကိုယ့်ဘာသာကိုဒီ website ထဲမှာပဲကိုကြိုက်တဲ့ print ကိုထည့်ပြီးတော့ဒီမှာ asset တွေလုတ်လဲ့လို့ရတယ်ပေါ့နော်။ဒါဆိုရင်ကျွန်တော်ဒီဥစားလေးနှိပ်လိုက်ရုံပဲ။ကိုယ့်ဘာသာကို generate နှိပ်ပြီးတော့ asset ထည့်လိုက်မယ်ဆိုရင်ပို့ပြီးလွယ်လွယ်ကူကူကျွန်တော်ထည့်လို့ရတယ်ပေါ့နော်။ဒါကတော့ကျွန်တော်ကမိစုတို့ကိုကိုယ့်ရဲ့မှာ video ကိုကျွန်တော်တို့ကိုကြိုက်တဲ့လို style မျိုးမျိုး cartoon ပုံစံမျိုးမျိုးတွေပြောင်းလို့ရတယ်လို့ပြောပြပေးခဲ့တာဖြစ်ပါတယ်။ဒီနေ့ video လေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါ။ကျွန်တော်တို့ idea knowledge share မှာလေ့လာနိုင်တဲ့ online တန်တန်တွေကိုဒီ video description မှာရေးပြထားပါတယ်။ IDK online class ဆိုတဲ့ Facebook page မှာ live online နိုင်ပါတယ်။နောက်တဲ့ video မှာပြန်တွေ့ပါမယ်။ Bye bye.